သူတပြင်သူအင်္ဂလိပ်စကားပြောတယ်ကျွန်တော်အရင်သဘောကျ To become as the youngest winner in Miss Grand International might be so interesting ဝင်ရံပြပြတယ်တော်တော်များများလဲဝင်ရံကြတယ်တော်တော်များတယ်သူ fan နေဆိုကျွန်တော် page မှာဆိုအများကြီးပဲအခုကို page တောင်မှ follow တောင်ပြန်တိုးလာတယ်လို့ပဲကြည်ကြည်ရတော်တယ်ထက်မြက်တယ်ပြီးတော့အဲဂျိုးလဲဂျိုးစားရှာတယ်အဲသူစိတ်ခွန်အားလဲတော်တော်ကြီးမာတယ်ဆိုတော့အဲ crown ပိုင်ဆိုင်နိုင်ပါစေပေါ့ကျွန်တော် MNN ပြောရင် Miss တယောက်တစ်ခုလေးအဲကျွန်တော်တို့ဒီရရှင်လောကရဲ့အလိုမင်းသမီးလေးတစ်လက်ဖြစ်လာမယ်လို့တော့ကျွန်တော်ယုံကြည်တယ်ကိုနိုင်ငံကကိုစားပြုတ်သွားပြိုင်နေပြီးတော့ဒီကလေးမလေးကလည်းဟိုဒါ session နေပဲရှိသေးတယ်ဆိုတော့တော်လဲတော်တယ်အဲ့လိုထက်လဲထက်မြတယ်အမှန်တမ်းပြောကိုလဲဒီ SK တွေပါကြီးကိုကအဲ့လောက်မကျွမ်းကိုကြီးကဘွဲရတာရတာပဲအဲ့လောက်မကျွမ်းချင်းဒါပေမဲ့တော်လဲတကယ်လဲထက်မြတ်တယ်အဲသူအရန်လဲသူဒီပေါ်မှာလေးအာသွန်ခွန်ဆိုင်စူးစမ်းနေရလဲမြင်နေတဲ့အခါကျတော့ဒီအနုပညာရှင်တယောက်အနေနဲ့ဝင်ရတာနဲ့တာမန်တယောက်အနေနဲ့ဝင်လာခြင်းကမတူဘူးပါကျွန်တော်တို့ဝင်ရလိုက်ကကျွန်တော်နောက်မှာရှိတဲ့ fan အားတွေကလည်းပါလာမယ်အဲကျွန်တော်တို့ဒီ voting လောက်တဲ့ကျွန်တော် group ဖွဲ့ဦးလေးကြီးတွေလည်းပါလာမယ်ဘလိုပဲဖြစ်ဖြစ်ပုတ်ရဖို့အရေးကြီးတယ်ကိုယ်နိုင်ငံကလူနိုင်ဖို့အရေးကြီးတယ်ဟောဒီဟာတွေကပုတ်တင်တဲ့ signness ခါကြတော့အဲများများလေးလည်းရရှိခြင်းတဲ့အတွက်ကျွန်တော်ကလည်းအဲတော်လဲတော်တဲ့အတွက်ဂုဏ်ပြုတဲ့အနေနဲ့ကျွန်တော်ဝင်ရင်ပေးတာပေါ့တသေးပါတော့သူစပြီးတော့ပြိုင်နေတဲ့ကအဲဒီပြိုင်ပွဲတွေကလည်းမစ္စတိုင်းတော့ဝင်ရံပေးပါတယ်ဒါကတခြားဟိုပြပမှာတော့ပြိုင်နေတဲ့မစ္စတိုင်းအဲအဲ့လိုမျိုးဝင်ရံပေးပါတယ်ဆိုတော့အဲဒီကလေးလေးကလည်းတော်လဲတော်တာနဲ့အဲဒီသူပြိုင်ပွဲစပြိုင်တော့လည်းကျွန်တော်ကြည်ရတယ်ကြည်ရခါကျတော့ဟိုသူများလည်းမတူပြောရဲဆိုရဲလုပ်ရဲ gain ရဲပြီးတော့အထူးသဖြင့်သူအင်္ဂလိပ်စကားပြောတာကျွန်တော်အရင်သဘောကျ You want the one who can do everythingI guess, and to promote to every country, I guess I can be the one because to become as the youngest winner in Miss Grand International might be so interesting. ထင်ကြတိုင်းကြညာပြောနိုင်နေဗျာ။အဲ့တခြားသူနဲ့မတူတဲ့အကြောင်းရင်အဲ့အင်္ဂလိပ်ပြောရတဲ့လေတုံးနေတယ်သဘောကျတယ်။ဟောကြတော့မဆိုးဘူးဒီကလေးလေးစက္ကွန်မလားမသိဘူး16စက္ကွန်နဲ့သူစပြိုင်တော့ဆိုတော့အဲ့အဲ့ကနေသတိထားမင်းနဲ့အခုနောက်ပိုင်းအဲသူ့ရဲ့လှုပ်ရှားမှုတွေအဲပြီးတော့သူ့ agency ရဲ့တင်တဲ့ဟာလေး post တွေကြီးကြပြီးတော်တော်လေးလဲသူအာသွန်ခွန်ဆိုင်စူးစမ်းနေရတယ်မြင်တော့အဲဝင်းရံပေးဖြစ်တယ်ပေါ့နော်အဲ့လိုမျိုးကိုနိုင်ငံကကိုစားပြုအနေနဲ့တော့ပြိုင်နေတဲ့အနေနဲ့ကိုရီအနေနဲ့ဒါဝင်းရံပေးရမှာပေါ့အဲ့အဲ့လိုပေါ့ဟုတ်အများဆုံးပေါ့ကျွန်တော်ကတော့အကုန်လုံးကိုဒီဟာလေးပါလာအောင်တော့ဆွဲပေးရတာပေါ့အကုန်လုံးဒီကလေးကိုအဲဝင်းရံပေးဖို့အဲနည်းနည်းနှိုးဆော့ပေးရတယ်အဲတို့တချို့အဲဟိုမသိတဲ့လူတွေသိသွားတာပေါ့ဆိုတော့ကို Facebook တွေ page တွေအားလည်းနဲ့ follow လည်းများတဲ့ခါကျတော့အဲပို့ပြီးသတိထားမိသွားတာပေါ့အဲအဲ့လိုပုံလေးပေါ့သူ fan တွေကပုံများပါတယ်တဲဆူယေးမစ္စဂရန်မြန်မာသူတော့အရာအားလုံးတော့ queue site ပြီးတော့သူစူးစမ်းနေတွေ့ရသူသဖြင့် cup raw ရှောက်တာတို့အဲဒီအဝစ်စားပိုင်းအားဆောက်သူ queue site တေးချလေးအဲ queue site ထားတွေ့တချို့ဝစ်စားလေးကြတော့ဟိုကျွန်တော်ဟိုအားလုံးတခြားတွေအမြင်နဲ့ကိုတွေဟိုဗမာအမြင်မို့လို့ချို့ထားလေးတစုံနှစ်စုံလေးကတော့ကျွန်တော်စိတ်ထဲမှာဟိုကိုသိပြီးတော့ဟိုအားမရတာလေးတော့ရှိတာပေါ့နော်ဒါပေမဲ့လည်းနောက်ပိုင်းဝစ်စုံတွေကတော့ပို့ပြီးတော့ perfect ဖြစ်လာမယ်လို့ထင်ပါတယ်ကျွန်တော်တို့ကပွဲရမပြီးသေးဘူးလေဒီမှာစပြိုင်တော့ဝင်ရှိသေးတာဟုတ်တော်တယ်ထက်မြက်တယ်ပြီးတော့အဲကျိုးလဲကျိုးစားရှာတယ်အဲသူစိတ်ခွန်အားလည်းတော်တော်ကြီးမာတယ်ဆိုတော့အဲရလဲရစေချင်တယ်ဒါပေမဲ့ဟိုနိုင်ငံတိုင်းနဲ့ရှင်ပြီးတော့ပြန်ရတဲ့ခါကျတော့အကုန်လုံးကသူ့နိုင်ငံမကြီးတဲ့သူတွေကြီးပဲလေသူ talent နဲ့အကုန်ရှိတယ်ဒါတော့အဲဟိုရှင်ပြိုင်မှုနဲ့ပဲပေါ့ဒါတော့ဒိုင်တွေရဲ့အမှတ်နဲ့ပဲသွားကြမှာဟိုအဲ့လိုမျိုးတွေပေါ့ဟုတ်အဓိကအပြင်တော့ကိုယ်နိုင်ငံဘယ်လိုပဲဖြစ်ဖြစ်ကိုစားပြုသွားတယ်ဆိုတော့တခြားနိုင်ငံတွေကလည်းသူတို့နိုင်ငံလူသူတို့ဝင်းရံသူကိုယ်နိုင်ငံကလည်းကိုယ်နိုင်ငံလူကိုရားစေခြင်းလို့အဲတကယ်လည်းတော်လို့ဝင်းရံပေးဖြစ်တယ်ပေါ့အဲ့လိုပေါ့အများကြီးပါပဲဒါပေမဲ့အကုန်လုံးကနှစ်သက်ပါတယ်ဘာဆိုတော့ဟိုပြီးတော့ဟိုဒီတက်တက်ဖန်တွေကလည်းချစ်စရာလည်းကောင်းတယ်လေအကုန်လုံးဟိုကိုယ်လည်းဂျေဆုတင်ကြောင်းနေတယ်လာပြောကြရတယ်ပေါ့နော်အဲ့လိုမျိုးဝင်းရံပေးတယ်ဆိုတော့အဲ့လိုမျိုးပေါ့ကိုယ်လည်းဒီလောက်လေးကဒီ Facebook လေးကဒီလိုလေး post တွေတင်လာတာဘယ်တော့မှအပမ်းမကြည့်ပါဘူးဟုတ်တယ်ဟုတ်ဟိုညအိတ်နေနေကိုယ်အိတ်ရတဲ့ကနေပြီးတော့မှဒီ post တွေကိုအစဉ်ပြေတာလေးတွေ share လိုက်တယ်ပြီးတော့တချို့သူတို့ဒီတီလုံးနေကြတော့ဟို copyright ညိတာရှိတယ်ပြီးတော့ကျွန်တော်ကိုယ်တိုင်ကလည်းတချင်းဆိုတဲ့သူတယောက်ဖြစ်တဲ့ခါကြတော့တခြားတချင်းနဲ့ artist လောက်တာထဲကိုယ်တချင်းနဲ့ကိုတခြားချင်းနဲ့ artist လောက်တယ်ဆိုရင်ကျွန်တော် computer ချက်တွေပါတောင်းအောင်မယ်ဆိုကိုယ်တချင်းနဲ့ကို artist လေးလောက်တယ်အဲသူနဲ့
ကျွန်တော်ဆူထားတဲ့ဒီသချင်းလေးတွေနဲ့ live ဖက်မဲ့ဟာလေးနဲ့အတစ်လေးလောက်ပြီးတော့ကျွန်တော်တင်ပြပါဆိုတော့အဲ့ဆို copyright နဲ့ဆိုကျွန်တော်ကဖြတ်ချစရာမလိုတော့ဘူးပေါ့အဲဒီမနေ့တော့မသိကျွန်တော်ပြန်ဆူထားတဲ့ပြန်ဆူတီးတဲ့အလှကဘာမြင်နဲ့အဲ cover shot တဲ့ဟာလေးက copyright ညိနေလို့အဲ့ဒါလေးနဲ့ကျွန်တော်အစားထိုးပြီးတော့အတစ်လောက်ပြီးတော့ပြန်တင်ပေးထားတယ်ပေါ့အဲ့လိုမျိုးလေးပေါ့ပြီးတော့နေကလည်းဖြစ်တယ်သူတို့အရန်ယူလဲယူတယ်မိသားစုလေးဆိုတော့အဲဝင်းရံပေးဖြစ်တယ်တော်တော်များများလဲဝင်းရံကြတယ်တော်တော်များတယ်သူ fan တွေဆိုကျွန်တော် page မှာဆိုအများကြီးပဲအခုကို page တောင်မှ follow တောင်ပြန်တိုးလာတယ်လို့အကြည့်ကြည့်ရအောင်ဟုတ်တယ်2000လောက်တိုးသွားရတယ်လူပဲဟုတ်တယ်တသက် fan တွေကိုပြီးတော့ follow လုပ်ပေးတာနဲ့တူပါတယ်ကျေးဇူးတင်ပါတယ်လို့နော်အဲကျွန်တော်တော်တော်ဒါဒီလောက်လေး post တွေတင်ပေးတယ်ဝင်းရံပေးတာဘာမှဟိုအပန်းလည်းမကြည့်ဘူးအဲ့တော့အဲကုညီပေးတာပေါ့အဲရစေချင်တာပေါ့အဲလိုမျိုးဟုတ်အဲ crown ပိုင်ဆိုင်နိုင်ပါစေပေါ့သူလိုချင်တာလေးရပါစေပေါ့ပြေးပါစေပေါ့အဲလိုတွေတော့ suit down ပေးပါအဲကြိုးပြမဲ့တော့မထင်ပါဘူးဆိုတော့သူ fan တွေနဲ့ပြည်နေပါလေဟုတ်တယ်ဟုတ်ဒါပေမဲ့စုံတော့စုံပါပါဆိုတော့ဟိုကျွန်တော်တို့လည်းဒီအမှုပညာဝင်ဝိုင်းတရားဆိုကျွန်တော်အမှန်တိုင်းပြောရင် miss တယောက်တစ်ခုလေးအဲကျွန်တော်တို့ဒီရရှင်လောကရဲ့အလိုမင်းသမီးလေးတစ်လက်ဖြစ်လာမယ်လို့တော့ကျွန်တော်ယုံကြည်တယ်ဘာလို့ဆိုတော့သူရဲ့မျက်နှာကြ face စကားပြောပုံလေးလေးသိန်းဒီအဲအဲ့လိုမျိုးပေါ့နော်ဒီမျက်နှာအကျလည်းကျွန်တော်တို့ဒီကင်မရာဘောင်းထဲမှာကြာလို့ရှိရင်ပိုပြီးလာနေတယ်လို့ပဲအဲ့တော့ဟိုအဲထိတ်တန်းမင်းသမီးတစ်လက်ဖြစ်လာမယ်လို့တော့ကျွန်တော်မြင်မိတယ်အဲ့လိုလေးပေါ့ဖြစ်လဲဖြစ်လာမှာပါအဲ့ဆိုတော့တော်လဲတော်တာဟိုဒီကလေးလေးอ่ะ